ကရင်မျိုးသားစီယုံ KNU ထိန်းချုပ်နယ်မြေဖာပုံခရိုင်တမဟာ9နယ်မြေထဲမှာစစ်ကောင်စီ BGF တပ်ဖွဲ့နဲ့ကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL တပ်တို့ကြားနိုဝင်ဘာလ1ရက်အတွင်းတပ်ပွဲပေါင်းအကြိမ်100ကျော်ဖြစ်ပွားခဲ့တယ်လို့တမဟာ9ကသတင်းထုတ်ပြန်ပါတယ်။ KNU ဖာပုံခရိုင်အတွင်းစစ်ရေးဝင်ရောက်လှုပ်ရှားပြီးလူခွင့်ရေးချိုးဖောက်ဆောင်ရွက်နေတဲ့စစ်ကောင်စီတပ်နေကြာစောက်တပ် BGF တို့နဲ့KNL တမဟာ9တို့အကြားပြီးခဲ့တဲ့နိုဝင်ဘာလ1ရက်နေ့ကနေ30ရက်နေ့အထိတလအတွင်းတိုက်ပွဲပေါင်း116ကြိမ်ဖြစ်ပွားခဲ့တာပါ။အဲ့ဒီတိုက်ပွဲအတွင်းစစ်ကောင်စီနဲ့ BGF တပ်က69ဦးသေဆုံးပြီး52ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။စစ်ကောင်စီဘက်ကသေဆုံးသူတွေထဲမှာတက်တက်တဦးပါရှိပြီးဒဏ်ရာရရှိသူစီးရင်ထဲမှာဖို့တဦးပါရှိတယ်လို့တမဟာ9ကဆိုပါတယ်။နှစ်ဖက်ထိတွေ့ရင်ဆိုင်တိုက်ပွဲအတွင်း KNL ကရင်မျိုးသားလွတ်မြောက်ရေးတပ်မတော်တမဟာ9ဘက်က9ဦးကြဆုံးခဲ့ပြီး26ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါ့အပြင်စစ်ကောင်စီတပ်ဟာဖပုံခရိုင်အတွင်းကနေရာ၄နေရာမှာလေရင်နဲ့ဘုံးကျဲတိုက်ခိုက်မှု၄ကြိမ်ပြုလုပ်သွားခဲ့ပြီးစာတင်ကြောင်ဖရဲကြောင်ပါဝင်လူနေအိမ်တွေလည်းထိခိုက်ပျက်စီးသွားခဲ့တယ်လို့သိရပါတယ်။ KNU ဖပုံခရိုင်ထဲမှာစစ်ကောင်စီနဲ့ BGF တပ်တို့ရဲ့စစ်ရေးလှုပ်ရှားမှုနဲ့လူခွင့်ရေးချိုးဖောက်ဆောင်ရွက်မှုတွေကြောင့်ဒေသခံပြည်သူတသိန်းနီးပါးဟာဘေးလွတ်ရာကိုထွက်ပြေးတင်းရှောင်နေရပြီးလူသားချင်းစာနာမှုအကူအညီတွေလိုအပ်လျက်ရှိနေတယ်လို့စစ်ဆောင်ရင်ကူညီဆောင်ရွက်ပေးနေသူတွေကပြောပါတယ်။